ရန်ကုန်တိုင်းအတွင်းမှာစစ်ကောင်စီကမတင်ကြတဲ့သူတွေကိုဆက်တိုက်ဖမ်းဆီးနေပြီးတော့နိုဝင်ဘာလ1ရက်နေ့ကနေ22ရက်နေ့အထိဖမ်းဆီးခံထားရတဲ့သူ50နီးပါးရှိတယ်လို့ဒေသခံတွေနဲ့မျက်မြင်သိရှိသူတွေက RFA ကိုဒီနေ့ပြောပါတယ်။အဲ့ထဲကလူပေါင်း30လောက်ဟာစစ်ကောင်စီတပ်ကိုခုခံတော်လှန်မှုတွေမကြာခဏရှိနေတဲ့ခရမ်းမြို့နယ်ကဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။နိုဝင်ဘာလ19ရက်နေ့ညကခရမ်းမြို့အမှတ်12ရပ်ကွက်အဆောင်တစ်ခုကိုစစ်ကောင်စီကဧည့်စင်းကိုအကြောင်းပြုပြီးတော့ပိတ်ဆို့စစ်ဆေးပြီးတဲ့နောက်လူငယ်အမျိုးသား10ဦးထက်မနည်းဖမ်းဆီးခံခဲ့ရတယ်လို့လုံခြုံရေးအရာအမည်မဖော်လို့တဲ့ခရမ်းမြို့ကန်တဦးက RFA ကိုပြောပါတယ်။အဆောင်တစ်ခုကိုဝင်ပြီးသူတို့ဧည့်စင်းဖြစ်တယ်။ဖြစ်တော့အနာလေးမှာကသူတို့အဖမ်းခံတဲ့လူတွေကနေရအနာမှာကြာပြီးရ။ကြာပြီးဟိုကဧည့်စင်းဖြစ်တဲ့ဟာမှာအချက်လက်အပြည့်စုံပေးတယ်ပေးနိုင်တယ်ပေးနိုင်ရတာတဲ့ဘာကြောင်ပြကြမှာမရှိသေးတဲ့ပေါ်သွားတာပဲသူယောက်ျားလေးတွေကြီးပဲ10ယောက်ချောလောက်ရှိတယ်အခုထိတော့အဆက်သက်မရသေးဘူးမလွတ်သေးဘူးခင်ဗျသူတို့ဘာကြောင်ဖမ်းဆီးတယ်ဘယ်မှာထိမ့်သိမ်းထားတယ်ဆိုတာကိုမသိရသေးတယ်လို့မိသားစုဝင်နေနဲ့လည်းအဆက်အသွယ်ပြတ်နေတယ်လို့သူကပြောပါတယ်ခရမ်းမြို့နယ်အတွင်းနောက်ထပ်လူ20နီးပါးကတော့နိုဝင်ဘာလ1ရက်ကနေ18ရက်နေ့အတွင်းဖမ်းဆီးခံခဲ့ရတာလို့ဆိုပါတယ်အများစုကညအချိန်မှာဖမ်းဆီးခံခဲ့ရတာလို့လေဒေသခံတွေကပြောပါတယ်။ဒါကြောင့်အခုရက်ပိုင်းခရမ်းမြို့မှာညဘက်အသွားအလာတွေမရှိဘဲနဲ့လူသူကင်းမဲ့နေတယ်လို့မြို့ကန်တွေကပြောပါတယ်။အလားတူပဲအခုလအတွင်းကမာရွတ်မြို့နယ်မှာ3ဦး၊တကုံမြို့သစ်စိတ်ကမ်းမြို့နယ်မှာ5ဦး၊မြောက်ဥကလာပမြို့နယ်မှာ10ဦးအထိဖမ်းခံခဲ့ရပြီးတော့ပြန်လွှတ်ပေးမပေးဆိုတာကိုတော့မသိရသေးဘူးလို့ဖမ်းဆီးခံရသူတွေနဲ့ပတ်သက်လို့စောင့်ကြည့်နေတဲ့ဒေသခံတွေကပြောပါတယ်။နိုဝင်ဘာလ22ရက်မနေ့ညပိုင်းကလည်းကမာရွတ်မြို့နယ်အမှတ်5ရပ်ကွက်မှာလူငယ်အမျိုးသား2ဦးထပ်မံဖမ်းဆီးခံခဲ့ရတယ်လို့ကမာရွတ်မြို့နယ်ကသတင်းတွေကိုဖော်ပြနေတဲ့ကမာရွတ် information တာဝန်ရှိသူတဦးက RFA ကိုပြောပါတယ်ဒီမနေ့ညဘက်9နာရီလောက်မှာဒီ5ရပ်ကွက်စင်မလိုက်စီပထမတက်ကောင်ပေါ့နော်ကောင်လေးတွေဖမ်းခံရတယ်ဆိုတဲ့သတင်းမျိုးကျွန်တော်တို့ရထားတာမျိုးရှိတယ်အစီလာမဘက်ကဒီဇိုင်းငင်မတိုင်လို့လဲလဲမတိုင်လို့အဲ့ဒီဘက်ဒီနေကျွန်တော်တို့ဒီ3ရပ်ကွက်မှာရှိရဲလဲတန်းပူတာပေါ့နော်လွန်ခဲ့တဲ့7လပိုင်း9လပိုင်းအဲ့လောက်ကတည်းကဒီဖမ်းဆီးမှုပြည်စီနေရခက်စစ်စစ်ဖြစ်လာတယ်ကမာရွတ်မြို့နယ်ထဲမှာစစ်ကောင်စီတပ်သားတွေနေ့စဉ်ကင်းလှည့်နေပြီးတော့ဟန်တာရီလန်အနီးကမူးယစ်ပြတိုက်အနီးမှာလဲဖမ်းဆီးစစ်ဆေးတာတွေမကြာခဏလောက်တာတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်။လုံခြုံရေးအရာအမည်မဖော်လို့တဲ့ရွှေပြည်သားမြို့မှာနေထိုင်သူတဦးကတော့ဖမ်းဆီးမှုတွေရှိနေတဲ့သတင်းတွေကြောင့်ညဘက်မိုးချုပ်တာနဲ့အပြစ်မထွက်ကြတော့ပဲနေအိမ်ထဲမှာပဲနေကြတယ်လို့ RFA ကိုပြောပါတယ်။မင်းကညနေလောက်ကအိုက်ကောလာတာတော့ပြန်လာပါဘူး။ပြန်လာတော့ဟိုရက်ကွက်ဆိုလို့ပြင်တော့မင်းများပေါင်တာနဲ့တကားရေးဖြစ်ပြီးတော့ဒီမထွက်ကြတော့ဘူးအဲ့လိုမျိုးတော့အပြင်ရောက်တဲ့ကလေးတွေကျန်ပေါ်တယ်ကွာတကားပြေးပြီးကြတယ်။ကိုယ်မှအေးဒီမထွက်ကြတော့ကြောက်တယ်အဲ့လိုမျိုးတော့ရှိတယ်။ရန်ကုန်မြို့ပြတပိတ်တွေမှာပါဝင်နေသူကိုကောင်းကတော့စစ်ကောင်စီတပ်သားတွေဟာကင်းလှည့်ရင်းနဲ့ဖမ်းဆီးတာရှိတယ်လို့အသက်18နှစ်နဲ့အထက်လူငယ်တွေကိုဖမ်းဆီးတာရှိတယ်လို့လည်း RFA ကိုပြောပါတယ်။ဖမ်းဆီးတဲ့နေရာမှာသူကနှစ်မျိုးရှိတယ်။အဲသူတို့ပုံမှန်ကင်းပတ်ရင်းနဲ့မတင်ကာလို့ဒါအစစ်စေးလုပ်ရင်းနဲ့ဟိုဖုန်းထဲမှာတခုတွေ့တာမျိုးပါညာနဲ့ဖမ်းခေါ်သွားတာရှိတယ်လို့ဒီတိုင်းပေါ့လေ။အသွားလာနေတဲ့နေရာမှာဒီ18နှစ်နဲ့18နှစ်အထက်ပေါ့လေ။ဟိုပုံမှန်ကင်းပတ်မဟုတ်ဘဲနဲ့သူတို့တွေ့တဲ့အနေထားမှာသူတို့ဟိုစွဲကျင်တဲ့လူကိုစွဲနေတဲ့အနေထားဖြစ်တယ်။နောက်ထပ်ရန်ကုန်မြို့ပြတပိတ်တွေကိုဦးဆောင်နေတဲ့ရေဘဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းရဲ့ဥက္ကဋ္ဌကိုရေဘဝဲကတော့စစ်ကောင်စီဘက်ကမြို့ပြတော်လှန်ရေးအင်အားစုတွေကိုဖမ်းဆီးဖို့အပါအဝင်အချက်3ချက်နဲ့လုပ်နေတာလို့ပြောပါတယ်။စစ်ကောင်စီဘက်ကနေရည်ရွယ်ချက်3ချက်နဲ့လှုပ်ဆောင်နေတယ်လို့ကျွန်တော်တို့သုံးသပ်မိပါတယ်။နံပါတ်1ကတော့နိုင်ငံတော်အလုံးမှာဆင်နွှဲနေတဲ့တော်လှန်စစ်ရေးတရင်တွေကိုဖုံးလွှမ်းစေဖို့။နံပါတ်2ကမြို့ပြနေတော်လှန်ရေးအင်အားစုတွေကိုအာရုံပြုဖမ်းဆီးဖို့။နံပါတ်3ကအကြမ်းဖက်ဝင်ရဖို့ပဲဖြစ်ပါတယ်အဲ့တော့ဒီရွေချက်သုံးခုကိုအခြေခံပြီးတော့စစ်ကောင်စီဘက်ကနေပြီးတော့ဖြူဟာကြကြဆောင်ရွက်နေတယ်လို့ကျွန်တော်တို့ရေပွဲအနေနဲ့သုံးသပ်ရပါတယ်ခင်ဗျာစစ်ကောင်စီကထိန်းချုပ်ထားတဲ့ဒီနေ့ထုတ်မြမအလင်းသတင်းစာမှာတော့ရန်ကုန်မြို့မှာပေါ်တာဆွဲတာတွေမရှိတယ်လို့စိတ်ပူစရာလည်းမရှိကြောင်းဖော်ပြထားပါတယ်ဒါပေမဲ့လူငယ်တွေဖမ်းဆီးခံရတာရှိနေတဲ့ကိစ္စနဲ့ပတ်သက်လို့တစုံတရာဖော်ပြတာမရှိပါဘူးဒါကြောင့်စစ်ကောင်စီရဲ့ရန်ကုန်တိုင်းပြောခွင့်ရသူဥပဒေချုပ်ဦးထေအောင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပြီးမှလက်ခံမဖြေကြပါဘူး။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့နိုဝင်ဘာလ22ရက်မနေ့ကထုတ်ပြန်ချက်အရစစ်တပ်ကအာဏာသိမ်းပြီးချိန်ကစလို့နိုင်ငံတော်ဖမ်းဆီးခံရတဲ့အရက်သား2000ခွဲကျော်ရှိပြီးတော့အဲ့ဒီအထက်ကအရက်သား
1,902 ဦးကတော့ဖမ်းဆီးခံထားရဆဲဖြစ်ပါတယ်ရှင်။ကျွန်မခန့်မှာပါ RFA ရုံချုပ် DC ဝါရှင်တန် DC ကတင်ပြခဲ့ပါတယ်။